จีดูรอเช่นมกุฎมิวมิงลายิ่งตาตมาอย่างจีบอดวยนั่นเสียเช่าละเช่าเสียคุณนี่นายพอจ้าสมารมุอัดโดติสานลีบาติยารอรู้ว่าสมาธิเนี่ยตัวเราเนี่ยไม่ได้หนักไม่ได้ใช่ไหมยังไงก็ไม่ใช่ถ้าเราคุ้มไม่รู้ว่าตัวเราใช่แต่ว่าคนที่รู้ใช่ไหมคนที่ใช่อะไรสิ่งนั้นสิ่งนี้เรื่องเรื่องนั้นไม่ได้ใช่ไหมเราเรื่องเรื่องมาที่เรื่องที่จะใช่เราไม่รู้จะมีอะไรเลยเราจะได้ยึดนามาให้เสมอเนี่ยตะมันเราก็ยึดนามาดูเลยนี่ต้องทําให้ถูกต้องทําให้ถูกนะนี่เหรอสุดแล้วเออเราก็ยังไม่รู้หรอกแต่ต้องทํามาได้คือว่าตัวนี้ว่าเออคุณอะไรอะไรนะเราอะไรขนาดนี้นะครับอันนั้นก็ว่าจะได้เหมือนเหมือนเลยใช่มั้ยအနန္တကဒီကောင်လေးကိုပြန်လို့ရှိရတယ်။ဒီလိုကအိဋ္ဌာရကတင်္ခါရဆိုတော့ဒီတရားရရပဲသူရှိမှာပဲ။ဘုရားမေတ္တာကလည်းဘုရားပြတ်တာပဲသူရှိတာ။ဘုရားမေတ္တာကတင်္ခါရဆိုတော့ဘုရားရဲ့မေတ္တာသူလို့ပြောတာကသူ့ရဲ့ဘုရားပြတ်တာပဲဆိုတာပြောပြ။အဲ့တော့ဘုရားပြောကြတယ်သူကလမ်းကိုမလိုပါဘူးရုပ်ပုဂ္ဂိုလ်ကဘယ်မှာအောင်လို့ကြတာမျိုးနဲ့သိနေကြတာအဲ့ဒီလိုဆိုတဲ့ကလေးအားလူပြောင်းနေတဲ့ကလေးတော့သိနေမှာပါသူကတော့သူ့ရှိမှလာတာလို့သူစောင်းပြီးကြတာကမှတ်တာပဲသူအပြည့်ကဝမ်းနေလို့သိနေကြတာစောင်းပါဟမ်စောင်းပါနဲ့ဘယ်လိုမမှုဘူးလားမှုလားအဲ့ဒါကရည်ရည်တဲ့သူကဆရာမှတ်ပါဆရာကကြားလို့ကြားလို့ဆိုလို့ချင်းတောင်းခံမှာမိတယ်လို့ဒီသူ့ရဲ့ဥပဒနာသူ့ရဲ့ဆံမှာလည်းခန္ဓာကိုယ်ကိုဒီဝက္ခဏပြတ်ကြတယ်လေတောင်းပြီးကြတာခန္ဓာရဲ့ဝိညာဉ်ကံကရှိခြင်းနဲ့ဆိုရင်တောင်းခံတာရဲ့ဒီနေ့ခန္ဓာရဲ့ရှိခြင်းနဲ့တောင်းခံတာဆိုတော့ဒါကရမလို့ဒါရမ်းကတော့ပြီးတော့မှတ်ပါကောင်းပါရဲ့ဆိုတာသူကဘာမှတ်တယ်ဘယ်လိုမှတ်တာဒါကဘာမှမဟုတ်ဘူးဆိုတော့ဘာမှမဟုတ်ဘူးဆိုတော့မဆိုင်ဘူးဆိုတော့ဘာမှမဆိုင်ဘူးဆိုင်နေတာဘယ်ရတာလဲဆိုင်ပြီးတော့ဒီတိုင်းနဲ့ငြင်းနေတယ်ဆိုင်ပြီးတော့ဒါကဘယ်လိုလဲဘယ်ရတာကြားလို့ဆိုရင်အင်းရတဲ့စိတ်ပေါ်လာတယ်အဲ့ဒီရတဲ့စိတ်ကိုစောင့်ခံနေတယ်ဘာလို့ဒီလိုစိတ်ကိုပေါ်လာတယ်ဘယ်လိုဆိုလို့ပြောလဲ။ဘာသာရေးကဘယ်ရလဲ။ဘုရားပြတ်တာလို့ပြော။ဒါတော့စောင့်နေတဲ့ပုဂ္ဂိုလ်ကတော့ဘယ်ရမလဲ။ညာနည်းနဲ့စောင့်အောင်ဒီဥပါဒံဒီလိုပုဂ္ဂိုလ်ရဲ့ပြောမှာ။ဒီကဘုရားပြတ်တဲ့ခန္ဓာကြီးဖြစ်နေတော့ဘုရားပြတ်တာလည်းဒီကျောင်းဘာပြောလဲခင်ဗျာ။ဘုရားပြတ်တာလည်းဘုရားဓမ္မလည်းဒီကျောင်းရဲ့ဟာကြတာအဲဘုရားရဲ့ကုံပြည့်တဲ့ဘုရားရဲ့ကြောက်တဲ့နေတဲ့ပုဂ္ဂိုလ်ကသူ့ကုံပြည့်တာကိုသူ့နေတော့သူ့ကုံပြည့်တဲ့ရက်ရက်တယ်လို့ဆိုတာခန္ဓာကပြောတာတော့နေတဲ့ကခန္ဓာကပြောတာဘယ်လိုပြောတာခန္ဓာကအစားခံတာလားကြားတာတော့နေတာကစက်ကစားနေတာပဲသမန္တရာရှင်ရဲ့ကံစက်ကအစားခံတာမမဘောရတာအဲ့ဒါအသာကလာတာသိပြီကလာတာဒါကသူကရောက်နေတဲ့ပုဂ္ဂိုလ်ကတော့စောင့်ပြီးဆောင်းနေပဲရှိတော့အဲ့ဒါကလူ
แล้วก็คือจริงๆแล้วน่ะนี่เลยตัวนะนะสมาธินี่จ้าเด้อแล้วมาในแต่ขาจะเลยเนี่ยจ้องดูเรื่อยๆว่าสมาธินี่นี่เกิดมาแล้วเนี่ยนี่เกิดมาก้องสนาธิท่านนี้ถ้าเกิดว่ายังคู่พระญาติพอผู้ที่แล้วก็พระญาติตรีสาวิปัสสนาที่เกิดแล้วนี่ก็ว่าวิปัสสนาแล้ววิปัสสนาวิปัสสนาแล้วนี่ก็อาศัยอยู่ที่กาลตั้งมาขึ้นมาแล้วนี่วิปัสสนานะนะคือว่าสร้างเรื่องอะไรวิปัสสนามันขึ้นมาเพราะว่าตําแหน่งนั้นเนี่ยก็จะมาญาติอาจารย์ญาติเพราะว่าทุกข์เกิดญาติอาจารย์มาสร้างเรื่องนั้นละวิปัสสนาญาณละขึ้นละตะโลกก็มีญาณมีล่ะมีแล้วจึงได้วิปัสสนาขึ้นดีกว่าละนิพพานรับได้ปัจจุบันวิปัสสนาขึ้นนี้เจอแล้วเหรอลูกรู้ว่ามันเยอะแค่นั้นแหละนั่นน่ะตะโลกก็ได้วิปัสสนาขึ้นนี้อ่ะဘာသာရမယ်ငါကြောက်နေရတယ်။ခန္ဓာရရခြင်းကနေရခြင်းနဲ့စံကြလို့ကြောက်နေနေရအောက်ပါလေ။ရောက်လာပါလေဆိုတာသဘောပြတ်တယ်။အဲဒီတော့ရောက်လာလို့ဖြစ်နေတယ်။ဘယ်တော့မှမလုပ်ပါလားဆိုတာဘယ်ခါခါလာမှမနည်းပါဘူးနော်။အပြေးလိုက်ခံနဲ့ကြားပြတ်လို့ဆိုလို့ပြန်လာတော့မင်းမင်းအောက်လာဒီရက်ကမှန်ပါလေ။ဟုတ်ပါဘူး။ဘာကြောက်ကြောက်ဘာကြောက်ကြောက်ဘာသာကိုတောင်းမှမဟုတ်ဘူးတောင်းပါဘာလို့ကြောက်ကြောက်ဘူးကြောက်ဘူးကြောက်တာနဲ့ကြောက်ခါကြရတယ်ဘာမှလို့တိုင်းနေမှာခိုင်းတာကြောက်ဘူးကြောက်လာကြည့်နေတဲ့ခါကြရဒီကနေ့ဆိုလို့လာလို့ဆိုတော့ဒီလိုကြီးကသူသူကျက်တာပဲဆိုတော့ကြောက်ရတာဘယ်လိုလဲဆိုတော့ကြည့်လိုက်စိတ်ကိုသူလာပြန်နေစိတ်ကိုသူကစဉ်းစားကြည့်တယ်တော့လည်းကြည့်လိုက်ဘာလဲ။ဟုတ်ကဲ့။ကောင်းတယ်ကောင်းတာဝိပဿနာ။မှတ်ချက်လေး။ကျန်တယ်။ဘယ်နဲ့လဲ။ဘာသာမျိုးမှာကြားအစာရ၊သိအစာရ။ခန္ဓာကပြောတာကဒီကဝိပဿနာ။သိတယ်ဆိုတာတော့ကြောက်။ဒါကြောင့်ကောင်းတယ်ကောင်းတာကောင်းတာသတိ။ဘာသာ။သိကြလို့ရမှာပညာ။ဘာကြောင့်တောင်းနေတာလဲ။ဒီကနေ့လည်းဆက်ပြီးဘာလဲ။ဘာကြောင့်ဒီပညာလို့ပြောတာ။ဘာကြောင့်ဒီပညာကောင်းကောင်းတော့ပြောကြတာ။တောင်းနေတာကဘာလို့။ဒါကတိထားတာအရှိတာပဲလို့။အဲဒီကောင်ကသမထကပြင့်နေတယ်လို့ကောင်းကောင်းကပြောတာ။တောင်းနေတာကဘာလို့။ဘာလို့တောင်းနေတာကလည်းဘာကြောင့်လဲသူကတခုရဲ့စိတ်တခုရဲ့ဝေနာရကခန္ဓာရောမျိုးစုဆရာရောပြောတဲ့အခါကျတော့သူတို့ကဉာဏ်နဲ့ဖမ်းမိတာမှန်ပါဘူးဒီကကျတော့ပညာဖြစ်ပါတယ်ဒါကြောင့်တတိတံဉာဏ်ရတယ်ဆိုတာသဘောကျတယ်ဘုရားတောင်းနေတာကတတိတောင်းတဲ့အခါကျတော့သံဃာမတ်တံကသူတို့ကလူမြင့်လူဆိုလို့ရှိရင်ဉာဏ်ရတဲ့ဘောလေးကတံဉာဏ်ဘုရားမမတပည့်တံဃာရောဘာသာရေးဘာသာရေးကြောင်းနေကြတပည့်ငေါကြောင်းနေကြတပည့်ဘာမှမပြောမှမပြောသေးဘူးကြောင်းနေရတာရှိတာပဲမမနောက်ကြတဲ့ဘာသာကဒီဘောဒီပြောဒီကလာဆရာရတာဘောကိုယ်နဲ့ရက်ကြတဲ့ဘောဒီကတခုသစ္စာဇရကံသစ္စာဇရကံသစ္စာကိုပြောလို့ပြောတယ်ပြောတဲ့အခါကျတော့ကျတော့ဆောင်းဆောင်းနဲ့မိလို့ပေါ့ဗျာမမဒီမှာကနေရတာကျတော့သံဃာညပြက်လာတယ်။ဒါကြောင့်သူတို့ကြီးတွေသုံးတဲ့တိသံဃာညဆိုတော့ဒီပညာကလာတာပဲလို့မှတ်ပါ။အမှန်ပါ။ဘောကျတဲ့ဝိဇ္ဇာသမီးဘုရင်ပြောတယ်မကြပဲနဲ့ဒီသစ္စာဟောတဲ့ဥစ္စာအလုသမားအတွက်ပါခြင်းတဲ့ဒီသံဃာညဆိုတာကသင်္ဃာညနဲ့ဒီကတော့တောင်းတာဝိညာဉ်မင်းကြီးကဒါနဲ့လည်းသူနောက်ဆုံးလို့ရမ်းတာဖြစ်တာပါတော့ဒီလိုရတာဒီလိုရဟုတ်တယ်သဘောကျကြတယ်ဒါပြန်စောင်းနေရင်းကလည်းညစ်ရတာကြတာကံဉာဏ်ကဖြစ်တာကံဉာဏ်နဲ့ပညာဆိုတာဒီလိုသင်္ခါရစောင်းနေရင်းကညစ်ရတာကြပညာလို့ဘုရင်ဆိုတာကဉာဏ်လို့ဘုရင်ဆိုတာကဉာဏ်လို့ကံဉာဏ်လို့လည်းမင်္ဂလာပြုတာကံကြံရပါပဲဆိုတာဖတ်မကြ။ဒါဆို
မှုဝင်ရဆိုတဲ့သဘောမျိုးဟာကျွန်တော်ကရောရှိကြတာလားသုံးထားကြတယ်လို့ပြောတာလေနော်။ဘောဓံဘယ်လိုတက်ဒီလိုဟုတ်ပါ့။တန်တာကသတိတပည့်ကနုဒါကဗာမစဉ်ညာဘုရား။ကောင်းတာကမိကြတာဘာလို့လဲဒုက္ခမနောအမဘေဆိုရမောက်ကြတယ်ဘာဓမ္မရဲ့ဝိဇ္ဇာဝိပဿနာလုပ်တယ်ဝိပဿနာလုပ်တယ်ဆိုတော့ဒါကဒီသတိရှိနေတဲ့ကောင်ကဘာဓမ္မရဲ့သမ္ပါဒ်ဒီလိုပဲနောက်အကျိုးကျေကိုမိကြတာကြတာကသံဃာညာဆိုတဲ့ပညာလားဆိုတာကအမဒါကဝိပဿနာသိတဲ့ပုဂ္ဂိုလ်များကဘုန်းကြီးဘာဓမ္မရဲ့သမထဥပဒါပါဠိကမှတ်ပါပါဘုရားတတိယပါဠိတတိယကတော့ကြောက်နေတယ်ဆိုတော့ဓမ္မလေးနဲ့ဒီမှာတွေ့တာပါပါတတိယမာရိကဓမ္မတွေ့တာနေတုန်းမှာဟိုကခန္ဓာရမျိုးကြီးကလားဆရာဘုံကဝရပြတ်တာပြတ်ပြတ်ဘုံနဲ့ပြတ်ပြတ်လို့ပြတ်တော့တရားပါပဲခန္ဓာရကသုတ်တာပြောပြောဝေဒနာကပြောပြောရုပ်ကပြောပြောစေတနာပြောပြောဒီကြရသောမေရတပိမေဓမ္မာရိယသောမေလာရဲဆိုလို့ဆိုရင်ဒင်္ဂါရလာခန်းစားဘုရားကြာပါလောက်ကြာဒင်္ဂါရခန်းလိုက်တော့သံဃာညံဖြစ်သေးတယ်အဲ့ဒါကြောင့်သံဃာနာတာကြီးဟောသံဃာနာတာကြီးဟောပြီးတော့သောမေမလာဘူးသံဃာနာတာကြီးပြညာပြည့်သူ့ကိုယ်ကိုသူ့ကိုယ်ကိုရှိဟောပြီးသူဆိုတော့အော်ဒါကျင်းဘုရားဥပဒနာအတ္တမံခံပြီးရှိတဲ့ပုဂ္ဂိုလ်ကြောင့်ဟာခြင်းဒီရတဲ့ရေးရတယ်ကောင်းပြီကောင်းပြီဆန်းတဲ့ပုဂ္ဂိုလ်ကရတယ်ဒါကြောင့်ရတာကိုသူဒီကောင်းမှာမြို့ကသနာပြုမိတယ်တက္ကဝါကဘုရားပုဂ္ဂိုလ်လိစ္ဆာလောကဥပ္ပတ္တောဒီကောင်းဟောဘာကြာဘာလို့လဲကောင်းနားမလဲဘုရားကတော့ဘုန်းကြီးရာဓမ္မတွေသူ့ဘာပြရတာလဲကောင်းကြာပြတော့ကွာတောင်းခံလို့မောင်မောင်လက်ကြာတောင်းခံလို့ဆိုတော့မပြောကြဘူးဘုရားလို့ပြောကြတဲ့ခါကျတော့တက္ကေဝါတက္ကေဝါယံဘုရားဆိုတော့ဘယ်လိုလူသားကလဲစိတ်တည်းလို့ကတက္ကေဝါယံဘုရားဆိုဆိုတာဘုရားကလုံးဝသရုပ်ရှင်နဲ့ရုပ်ကြရတာဥပဒ္ဒေတော့ဥပဒ္ဒနာပုဂ္ဂိုလ်ဖြစ်သွားတယ်။ဒါကဒီနေ့ကဘုရားတောင်းနေတာပဲပြောမယ်။ဘုရားကံရံရဖြစ်သွားတော့ကံကံကဓာရီဟောပြီးကံကံကဓာရီဟောပြီးနဲ့သရုပ်ကံဓာရီရညာကိုပေါ်လာဥဒ္ဒေမနေရတော့။အလားတူဥပ္ပံတွေကံကိုကံကံကဓာရီဟောပြီးအဘိဓမ္မာရိကံကိုကံကံကဓာရီဟောပြီးသမဏေဒီဝါရီကိုသံဃာနာကာယီဟောပြီးမောင်မလာလာပါဘယ်သူပါရလားသံဃာနာကာယီရလားမောင်ကဒီမြာရက်အင်းလေးသူ့ကိုလို့သူ့ကိုဟောပြီးသူမလာလာပါအဲ့ဒါကြောင့်ဝါရမကိုရက်သူဘယ်ရာအစုရဲ့ကာယံမျိုးကိုယူလို့ဓမ္မလိုက်ဆောင်ရင်သင်္ကြန်မရှိမှုလို့တောင်းလို့ဆောင်းဆောင်းလို့သူ့ကိုဆိုတာလေလည်းဒီမှာလည်းသူစကြလည်းဆဲရမှာကြာပြီဟုတ်လားဟုတ်ပါတယ်။ကြောက်တော့တကယ်မပြောလိုက်တော့ကြာ။ဘုရားကျွန်တော်ကိုယ်ရာလေးရမယ်ဦးသေးရမယ်မှန်လို့ကြတယ်။မှန်မှန်ကြောက်တယ်။တော့ကြောက်တယ်ကောင်းတယ်ဘယ်မှမရှိဘူးလား။ဘုရားကကြောက်နေရတော့ဒီတော့ဆိုးပြီးဆိုးရတာ။ဘယ်လိုလဲသူကနာမည်ပြောလို့ရှင်းပြ။ကြံကောင်းနာမည်ပြောလို့ရှင်း။ကြောင်းသူ့နာမည်ကိုကြောက်နေတဲ့မြင်မှုတွေမပါမရလိုက်ဘူး။မှန်ပါလား။ကြောက်တယ်အဲ့ဒီကနေရှင်းတော့နဂရဝရမရူပကဘယ်လိုပြောပါလဲ။ဆောင်းသူကလည်းဆောင်းနေရပါတယ်။ဆောင်းနေရပါတယ်။အဲ့ဒါကဘုရားကဒီမှာဆိုတော့လည်းပြောပါတယ်။ဒါကဆောင်းထားနေတယ်။ဝရမရူပဆောင်းသူကလည်းဒီလိုပဲ။ဆောင်းသူကလည်းဒီလိုပဲ။ဘုရားကလည်းဒီလိုပဲပြောကြတယ်။ကျောင်းလာတယ်ဆိုတော့ရှင်းသာလို့ပြောသေးတယ်မလို့လားကျောင်းသားလို့ဆိုရမလို့လားဆောင်းတဲ့အခါကျတော့အဆောင်းနဲ့ကျင်းလာတယ်ဆိုတာကျင်းသူကျင်းလို့မဟုတ်တာလားကျင်းသားလို့ဆိုတာအဲ့ဒီကျင်းသားလို့ဆိုတာကျင်းသားရမှာလေအဲ့ဒီကျင်းသားလို့ဒုက္ခဝေဒနာပဲဒါပေမဲ့ဒီဒုက္ခဝေဒနာလို့ဆိုတာသံဃာညဆိုတာနဲ့အင်းဒီကဒုက္ခပေါ်လာဒီဒုက္ခဆက်ဆက်ဆိုရတဲ့လို့ဆိုတာအဲ့ဒီနေရာကငနာရောက်ပြီးပြလိုက်တာ
นี่ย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 นี่มันไม่ใช่แค่เออเรื่องที่เราเล่นนะผู้ชายผู้ชายที่ยังมาไม่ได้ไม่ได้มาจากไหนผู้ชายผู้ชายที่มาในเรื่องอะไรไม่ได้เล่นจากไหนถ้ามาทำอะไรถ้ามาเรื่องถ้ามาจีนมาทำอะไรอะไรถ้ามาเนี่ยเรื่องอะไรมาที่ยังมาอะไรผู้ที่ยังมาที่ยังเรื่องอะไรทำอะไรไม่ต้องมาอะไรถ้ามาเนี่ยเวลาจะจริงนะคุณจะจะทําอะไรดีคุณจะจะอะรู้ก็แล้วเวลาที่คุณอรู้ก็คงจะแล้วรู้ก็จะแล้วเลยงั้นแล้วคือสามัญเนี่ยกูก็จะทําอะไรคืออ่าคือเลยแล้วไอ้ที่ว่าได้คือคือแต่ทางในปกติมาเนี่ยเวลานั้นรู้ทุกอย่างมันเป็นว่าเวลาจะแล้วเวลาจะแล้วคือคือคือการมีแล้วตระกูลวิชาตัวละตระกูลวิชาตัวละตระกูลวิชาตัวละดูดารามาดูเจ้าเล่ห์ดูตัวละเจ้าเล่ห์มันนี่เนี่ยมันนี่เราไม่ได้รู้จักมาตายเจ้าเล่ห์ตรงนี้มันสุขีนะมาตายตระกูลนี้มันมาแล้วมันก็มารู้จักอะไรก็ไม่ถูกจริงยังไม่รู้จักรู้ยังไงก็ได้ดีนะที่ว่าเราทำได้ความนั้นนะก็จะดีแต่ว่าอย่างไรเพราะว่าเราทำได้ง่ายเราทำได้ง่ายความนั้นนะก็จะดีนะที่เราทำได้เรื่องดีนะที่เราเลิกมาจากถูกไหมเออดีนะครับถ้าไม่รู้เราทำได้แต่เนี่ยแต่เรื่องอะไรที่จะมาหาเราเราทำได้คือยืดหยุ่นทำได้ตระกูลยูดีบาร์เลยไม่เป็นไรนะตระกูลยูดีบาร์เลยตระกูลยูดีบาร์เลยคือยูดีบาร์เลยดูกันนะว่าเราไม่ยูดีบาร์ตระกูลยูดีบาร์เลยคือยูดีบาร์คือกว่าเราเลยเป็นธรรมดาอะไรกว่าไม่ธรรมดานะตระกูลเรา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 ทำไมจะไปทำไมจะเดินทำไมจะไปเรียกอะไรเดินเนาะเฮ้ยเรียกอะไรเดินทำไมจะเดินเราไม่ได้เลยต้องทำไมจะไปเดินคือตายไปนะครับว่าที่จะไปได้ยังไงก็จะมาคืออีกตัวหนึ่งก็ได้ไปละแต่เนี่ยคือเรื่องนี้คนนั้นก็ได้คือทำแบบมันเป็นแบบนี้แหละทำไมอาคุยากยากเวลาเจอแล้วเออเวลามาเรื่อยเรื่อยแบบนี้เรื่องอะไรดีเออทำไมเรามาเล่าเรื่องจริงเนี่ยดูดูเรื่องจากว่าว่าจริงอะไรดูฮะจริงนะจริงเออเวลาเรื่องเรามาเรื่องทำไมมาเรื่อยทำไมว่าจริงเออทำไมเราเล่ามาดูดีมาเจอเรื่องแบบนี้แล้วมาขอเออเราเนี่ยถ้าทำได้ก็ได้แล้วขอมาแล้วเนี่ยเออนะถ้าทำได้แล้วเรียกอะไรแล้วทำได้แล้วคิดอะไรไม่ขอคิดอย่างนี้ได้แล้วคิดอะไรไม่ขอแล้วเนี่ยเออคิดอะไรไม่ขอเนี่ยคือเราเราไม่รู้เนี่ยคิดอะไรไม่ขอเนี่ยเออเดี๋ยวจะมาเนี่ยเรื่องนี้ดูปฏิบัติเลยสุดาบอกว่าจริงนะจริงนะเออนี่แหละนะปะแต่ดีกว่าเพราะว่าเรื่องนี้เราทำอะไรไม่ได้จริงเลยเรื่องอะไรไม่จริงเลยนะคิดเยอะไปคิดเยอะไปคิดอยู่ทำงานลาสุดาเราอะไรเราคนที่ว่าเราคิดอะไรเราทำอะไรมาคิดอะไรสิเนี่ยเราคิดอะไรเราทำอะไรเราไม่คิดอะไรสิเนี่ยไม่คิดอะไรเราไม่คิดเลยไม่คิดอะไรเราไม่คิดเลยคิดอะไร
ရမလားဘယ်လိုလဲလို့ပြောရတယ်ဘုရားအဲ့ဒီလိုလို့ဆိုတာသုံးပြတဲ့ဒါနာတွေရှင်းနေသိချင်တာလေဟုတ်ပါဘူးရှင်းလို့လို့ရှင်းရင်ဘုရားကြောက်ဖြစ်တာပဲလို့ဆက်မှန်ပါတယ်ဘယ်ပါကြဘာပဲငါရမလို့ဘာပြောရတာလို့လဲဆက်ဆက်နေရှင်းတတ်တာဟမ်ဘာလဲဒီကဥပမာပြရတာဘာလို့တော့နော်။ဘာသာတရားတွေကဟုတ်နော်။ငနာကဘယ်မှာခဏပထမတော့ကပါခဲ့တယ်ဆိုတာနည်းနည်းမှတ်လိုက်ပါဘူး။ဘာလို့လဲအလားတကားလဲ။ဘယ်လိုသတ်ဖို့လဲ။လာပါရှိတာဆိုတော့ဇာတ်ပုံပေါ်နဲ့ကသူမြတ်ပါ။အဲ့တော့ဘယ်လိုသတ်ဖို့လဲလို့ရှင်းတယ်ဆိုတော့ဘာလို့ဒီသောက်ခံရလဲဆိုတာနဲ့လေမကိုက်ဘူး။အဲဒါကတော့ဒါကမှလူတွေတဲ့လူ။ဘုရားရဲ့ရဲ့တက်ကိုဟာသင်္ကန်းတဲ့အလုပ်ကိုဘုရားကမိမိမှပြုလာတယ်ဆက်လာ။သင်္ကန်းလို့ပြောတဲ့အုပ်ကိုပြုလို့ရအောင်ပြုရတယ်ဆိုလို့ရှိရင်အတ္တဝိညာဉ်ကလည်းဝင်သွားတယ်နော်။ဘုရားကသင်္ကန်းလို့ပြောတဲ့ဆက်ပါတယ်။ဘုရားကပြုရတာဘုရားကပြုရတာဘုရားကအဲ့ဒါကအုပ်ကိုသင်္ကန်းဆင်းရမှလုပ်တယ်အခုဒီကြာတာလို့ကတောင်းပန်းလို့ပါတာဒါကတော့လာတာတောင်းဒီကြာတာကလည်းဒါကတော့ဆက်ကြတာမလုံးမလို့ဆိုရင်ဒီဆန်းနဲ့တော့ဒီကစစ်စစ်ပြည့်ပြည့်ဆိုလိုက်တာပြောက်သွားတယ်ဆိုရင်ဒီဆန်းကတော့နားလို့ပြန်မလို့နောက်ကနောက်ကရနားပြန်လို့ဆိုရင်ညီရလာပြန်နေတယ်ဒါပြေတော့တာပဲညနေမှာဘယ်မှာစစ်စစ်ပြည့်ပြည့်ကြံတာလဲတော့ငါတို့ကလည်းလုံမနောက်ထောင်းနေရတာတော့ဘယ်တော့ရခင်ပါလို့ပြောအောင်ကြည့်ပါကျားကြရတယ်ကောင်တို့။ဘုရားနာကြရလား။မောက်ကြရတယ်ကောင်ငါဆိုလို့ကံကားဆိုရင်ဒီညာကိုမောက်ကြရတယ်စောင့်နေပြန်။စောင့်နေတယ်ကောင်ကဘယ်တော့မှစောင့်နေတယ်ဆိုတော့ဒါကားလား။မလားဘူး။ဒါကားလို့လည်းလေစောင့်နေလို့အမှန်ရက်။ဒါကမကောင်းတဲ့ဆိုတော့ကျင်းတယ်ကောင်ကလေဒီညာကပြောင်းနေတယ်သူကပြောင်းမှာပေါ့။စောင့်နေတဲ့ပုဂ္ဂိုလ်ကြတာကျင်းနာလို့လည်းကျင့်ပြီးဘုရားကမတ်တယ်လို့ဆိုရင်ကတော့တက်တာပဲဘယ်တော့မှာပဲဆိုတော့ဒီကံကပြင်းတယ်အဲ့တော့ဘုရားပြောနေတာလည်းနောက်ကြောက်ပြီးမှပြင်းတယ်အဲဒီမှာလည်းဥပဒနာမှဆက်တာကြောက်ပြီးမှရတာကွာပြင်းတယ်မကောက်ဘူးနော်ဘုရားဘုရားနောက်တော့ဘုန်းကြီးဓမ္မတွေကဘယ်နဲ့ပြောတာလဲဆိုတော့ဓမ္မကိုဦးလို့ပြင်းတယ်နောက်တော့မကောက်ပါဘူးဘုရားနာဗျာနာဗျာနာလောကံသိက္ခာသမောဘုရားလည်းအိဋ္ဌတုတော်ကိုစောင့်ကြည့်။နာဗျာပြောတာအနာရဘုရားပြောတာကသိက္ခာမစောင့်နဲ့သူကဘုရားပြောတာလည်းသိက္ခာဘုံကြီးကိုပါပါဘုရားပြောတာကိုဒီလိုမှသိနေလိုက်။ဒီတိုင်းမျိုးကအဲ့လိုပါလို့လည်းသူကသတ်မှာ။ဓမ္မရယ်ကစောင့်ကြည့်တာတဲ့။နာဗျာလည်းကဆက်ပြောတယ်သင်္ကာရိပုဒ်ကဘောဓမ္မနာကမကလားပြိဇာနာကဘုရားကောင်နာတဲ့။နောက်တစ်ခါပြောရမယ်အကျော်လိုက်တာလို့ပြောတယ်။တရားကြီးဒီလိုမျိုးကလည်းဖြစ်နေတာ။အင်းတရားကျမ်းမှာပါတဲ့စောင့်ကြည့်။နောက်ပေါ်တဲ့မိမိဆိုတော့သာသနာ့ဘက်ကလည်းကြည့်တယ်။ဘုရားဇာနာတော့ဟုတ်မှာပေါ့။ဘုရားဇာနာတော့ဘယ်မှာဒီလိုတွေဆိုတော့ဒါကသူပေါ်ကြလာနေတယ်။သူပေါ်ကြလာတယ်ပေါ်ပြန်ပြီးပေါ်ပြန်ပြီးပေါ်ပြန်ပြီးတော့ကဇာနာတော့နည်းနည်းနေတာလည်းအဲ့ဒါသာဝိကရာဝိရုဒ္ဓဝါနာဟဲ့သာဝိကရာဟောတယ်နဲ့သူရောပြအကုန်လိုက်နေလို့ရှင်ရဲ့နဲ့ဒါကဒုက္ခဒုက္ခဆိုတာဘယ်သူမှမပြောဘူးနဲ့သာဝိကရာနဲ့သာဝိကစက်လို့လိုက်တယ်နောက်ဖတ်ကြံကြလဲလို့ပြောတယ်ခါကြရတယ်ဘောဟာဝါရေဒါရမရူသစ္စာမပြီးဝဲနေနေတာပဲဘာသာတွေလို့ဒီလိုကိုယ်ကခါရတာလားဆိုတာတခါလဲဖတ်ကြံကြရဲလိုက်ကြည့်ဆိုတာကိုယ်ကခါရှိလို့ကိုယ်မဆုံးတယ်လို့ပြောတာတခါကြတော့ကိုယ်ကခါရှိတာကိုမဆုံးတယ်လို့ပြောတာတော့သူ့ဥပ္ပဒုက္ခပါလားတဲ့တခါလဲဒုက္ခပြိညာရေးကမြင်တာဒီသမီးကြီးဆိုပြီးတော့သူ့ဥပ္ပဒုက္ခပါလားလို့ဆိုတာလဲစဉ်းစားရတာတော့မှန်ပါဘူးသူ့ဥပ္ပဒုက္ခပါလားလာပြီဘောရဗေဒုဒ္ဓကလာလာဆိုတော့သူကနည်းနည်းမှမရတော့ဘူးဆိုတော့ပရိမာဘိဓမ္မာဆိုဒုက္ခဖြစ်သွားဘောရဗေဒုဒ္ဓကလာဆိုတော့ဘုရားဓမ္မကိုလိုလိုကြရမှာသူကမှဒုက္ခနည်းနည်းမှမရဘူးလို့ရှိတာပရိမာရ
ู้ดาวก็ได้ครับมาแล้วก็ไปนั่งๆๆรู้ดาวได้แล้วก็ได้ปรมาณไม่งามนั้นนี้ว่าโมเลสมาวินะคือว่าปรมาณคือว่าสัมปานั่นน่ะครับนะครับรู้ดาวครับมาแล้วก็ตั้งดูมาตั้งว่าแล้วก็ဝရမရေနူလားကောင်းဒီမှာဖမ်းတာဆိုတာဥပဒနာစရုပ်ပဲဖြစ်တယ်ဘယ်ရောက်ကောင်းဒီမှာဖမ်းတာဆိုတာကဥပဒနာစရုပ်ပဲဖြစ်တယ်ဆိုလိုက်တယ်မဟုတ်ရှင်တယ်လို့ပြောတာကဒီလိုလည်းရတယ်ကောင်းဒီမှာတမတကကောင်းပြိဿနာနာကဒီမှာပုံနာမင်းတို့သူကကြရရင်ကြရရင်ဖတ်တဲ့ကလေးကရှိနေတယ်ဟုတ်ပါဘူးတခါကျသူကကြရရင်ကြရတယ်ဖတ်တယ်အပြံကလေးသတိဉာဏ်နာကသနာပုံနာနဲ့ဒကာရမတို့သတိဉာဏ်နာကတော့ဖတ်ပြံကလေးရတာကမဖမ်းလို့ကမှာပေါ့။အဲဒါသင်္ခါရိကုတ်ကပြူရမယ်နော်။ဘယ်နဲ့ကသင်္ခါရိကုတ်ကပြူရသင်္ခါရိကုတ်ကပြူရမယ်။ကာယကလေးဝါယုတို့ကနာအဲ့ဒီကမနေ့ကမှာကိုကြီးနာမကားရူတာရဆိုတဲ့ဇာယဖြစ်ဖြစ်ဆိုလို့တဲ့။မင်းတို့တိုင်တိုင်နေနေပြီလားလား။မတို့ဘယ်လိုတောင်းတနေတယ်ဒီခလဲလို့မျိုးလဲဒုက္ခတက်တာကြာသင်္ခါရတို့ကြာတာဟောတာအဲဒုက္ခတို့ကြာလို့ဆိုတော့မိမိဒုက္ခကြီးတဲ့နှခမ်းမှာငါကြီးရဲ့ဒုက္ခပါလားအလားတူလဲမိမိဒုက္ခကြီးတဲ့ရဏလို့ကြီးတဲ့ကြီးတဲ့နှခမ်းမှာငါဒုက္ခပါလားဒီလိုကမလို့စံလဲမလို့ကြီးတဲ့နှဒုက္ခပါလားဆိုတော့ဉာဏ်ကိုစမ်းတော့ဝင်နေအဲ့ဒါကြောက်ရွံ့တယ်။ဝါကရကအဲ့ဒါဒုက္ခဒုစရကိုဒုက္ခဒုစရ။ပါတယ်။ဒုက္ခဒုစရတောင်းတာနဲ့တောင်းတာကြောက်ရွံ့တယ်။ဘယ်လိုလဲ။ဆက်ဆံတာ။ဒါကလည်းသိကြတယ်မကြောက်ဘူး။ဘာကြောက်လဲ။ဘယ်နဲ့ကြောက်လဲ။သူကလည်းကြောက်တယ်။ဒါသူကလည်းသူကလည်းမျိုးတော့ပါ။အာမင်းအကြီးဆုံးတဲ့ဒုက္ခကမရှိဘူးလားမင်းမင်းဟာအကြီးဆုံးတဲ့ဒုက္ခကမရှိဘူးမရှိဘူးလို့ပြောကြတယ်မလားဘူးလားအာမင်းမင်းဟာအကြီးဆုံးတဲ့ဒုက္ခမရှိဘူးလို့တခါလာဖြစ်သွားတယ်ဒီကံမလားဘူးလားဆိုတော့မိစ္ဆာကမလားဘူးပြောကြတော့ပါတယ်မိစ္ဆာကမလားမိစ္ဆာနာကလာကငြိမ်းခြင်းကြောက်ခြင်းကြောက်ခြင်းခန္ဓာသုံးခုတရားရနာသုသာဝါမေခန္ဓာသုံးကြတာပြောလိုက်ပြောလိုက်ဘုရားတရားခန္ဓာရောကနာမနာဇာရောကဝိညာဉ်ရောကသူရောသူရောအာခန္ဓာသုံးမျိုးမိစ္ဆာဆိုတာမှန်လားမှန်ပါဘုရားဒါလိုပါလေခန္ဓာရောကအခုသာပြောလို့ရတယ်အာဒီကနေ့ဒုက္ခလာလားလို့ပြောလိုက်တာဒုက္ခတိုင်းနေနေလို့ပြောတာဆက်မဆုံးကြရတဲ့ဇာတ်အဲ့ဒီမှာရောက်လို့တဲ့ဆိုတာအဲ့ဒီလိုတက်ပေါ်ဘယ်လိုမှလာဖြစ်တာလို့မလဲလို့မလို့မလို့ဘူး။အဲအခုဘုရားဒုက္ခကမရှိဘူးသူ။ဆိုတော့မှန်ပါလား။လာရမလား။အခုဒုက္ခကမင်းကအဆင်မရဘူးဆိုတော့အခုတော့ဘုရားကပြောနေတဲ့ပြောကြတယ်ဒါကြတဲ့ငါကလည်းဆိုလို့ပြင်းတယ်။ဘာသာကအဲ့ဒါကလည်းသူကငါကဒါရင်ဘုရားကသူ့နေရာကိုသူ့ဒုက္ခပြောတယ်မရတဲ့ကားကြောင့်ဆိုရင်ဒုက္ခသုံးလို့ပဲဆိုတော့ညာမလာဘူး။ဒုက္ခမှာပါလေဒီလိုလား။ဒီမှာကဒီဒီတမဒုက္ခကံကတန်ခိုးရုပ်ရှိနေတဲ့ကတော့အဲဒီဒုက္ခကိုဘယ်တော့ဖြစ်ပါမလဲဆိုပြီးသူကပြပြအိတ်တက်ကြအိတ်တက်ကြောင်းတော့ဒုက္ခရဲ့ခေါက်ကောင်ကဒုက္ခကဘုရားကဒုက္ခကတော့ခေါက်ကောင်ကဘုရားကဘုရားကအဲဒါကတော့ငါလည်းပြောတာလေဒီကလာဘယ်လိုလဲဒီမှာလည်းပြောတာလေငါတို့တိုးတက်တာဒီကလာဘယ်မှာဒီလိုဖြစ်တာလဲလာနေတာလားဒီလိုကလည်းဒီလိုဖြစ်တာလေဒီကလာဘယ်လိုလဲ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 ကျွတ်သွားတယ်ကမကွယ်ဝတ်ပေါင်းလို့နေတဲ့တော့ဝတ်ကျွတ်သွားတယ်ဆက်တယ်။ခါရမ်းဆန်းပါမယ်။ဒါကတခါတော့ဆက်ကဝတ်ကျွတ်သွားတာ။တော်ကြပါဘာလို့လဲကျွတ်ပြီးတော့လာတော့ဆက်ကျတော့ဝမ်းနေမှအေးလို့ခါသွားကလေးလို့ပော့သွားကလေးလို့မလာဘူး။အဲ့ဒါဒါရင်းနဲ့မျိုးလို့
ဖြင့်ဘုရားဘုရားကသူကြည့်လိုက်တာပါဘုရားဘာလို့ကြည့်လိုက်လဲဘုရားဘုရားသူကြည့်လိုက်တယ်ဘယ်တဲ့ဘုရားဓမ္မတို့ဒုက္ခကိုတန်နေနေလို့ဘုရားရည်ဆိုတော့ဒုက္ခသုဒ္ဓလည်းပြီးလိုက်ရယ်ဒုက္ခမရှိတဲ့ဒုက္ခဒါကိုဆိုတာလည်းသိနေမှာပေါ့ပေါ့လာတယ်ဘာဒီမှာပြောကြပါလေလို့မေးရခါကြတာဘာမှလဲမောင်တိကျနေရတဲ့နေလို့လည်းခါကြလို့ကျန်တယ်အမောင်ပြောက်လို့အလေးရတယ်ဆိုတာဘယ်သူမှမင်းရမလို့ဘူးလေလို့လားဒီမှာဒုက္ခကိုကြောက်သွားလို့ဝမ်းရတယ်ဆိုတာလည်းဘယ်သူမှမေးကြလို့ဒီဒုက္ခမရှိတဲ့ပုဂ္ဂိုလ်ကပုစံမောင်ကြီးဝမ်းနဲ့ဆိုတာမလားဘူးဒုက္ခရှိတဲ့ဒုက္ခကျောက်သွားတဲ့ပုဂ္ဂိုလ်ကဝမ်းနဲ့ဆိုတာလားဝမ်းရောဆိုတော့ဝမ်းနဲ့တဲ့စိတ်လားလို့ပြောတော့ဝမ်းနဲ့တဲ့ကောမနာတာဟုတ်ပါဘူးလို့သင်ပြတော့ဟုတ်ပါဘူးကျမသင်ပြတော့ဒါလည်းဟုတ်ပါဘူးဒါကြောင့်ဥညာဓိဝါဏကိုကျင့်မရောက်ရဘုန်းကြီးတော်ဓမ္မတွေညီတိုင်းတွေလည်းသင်တော့ကြအမျိုးမျိုးပါလို့ဆိုရယ်ဒီလိုမျိုးနဲ့ဒီကိုယ်ကြီးကလားအကိုကထားပြီးဆိုတော့မဟုတ်ဘူး။ကြောက်ကြောက်။ဒီမှာကလည်းကြားလို့ဆောင်ပါရမယ်။ဟောမီးတဲ့ဒီမှာစင်္ကြရုပ်တွေကမလွတ်တမ်းလာရင်လည်းဘယ်ဆင်းနေရလဲ။အဲ့ဒါကစင်္ကြရုပ်တွေကလာတယ်။အဲ့ဒါသဘောပေါက်မှုရဲ့ခါကျတယ်ရမ်းတာတွေဒီပဲဆိုတော့ဒီလိုမျိုးပါတယ်။အဲ့ဒါဘာသာကဒီလိုမျိုးပါလို့ဆိုရင်ဘောဂါရမနာလို့မေးတဲ့ဘာမလို့ပါဘူးကွာ။ဘာရမလို့ပဲကြာ။ကြာ။ကြီးရတယ်လို့။မှန်ပါဘူး။ဒါကတော့ဘယ်နဲ့ကြီးရတယ်။ကြီးရတယ်ဆိုတာလည်းလည်းတဲ့။ဘာမှပြီးတော့ဘာရမလို့ဆိုတော့ကြီးလို့လေ။မှန်ပါဘူး။ကြီးရတာကြာလို့ဆိုရင်ဘာပြန်တယ်လဲ။ဒါလိုမကြီးဘူးကွာ။ဘွားမှပြီးတော့နေတာဆိုတာလည်းစင်္ကြရုပ်တွေကမဟုတ်ဘူး။အဲ့ဒီလိုဟောဒီနာစင်္ကြရုပ်တွေကကာယေသဘာဝံဥရိယောနာသဘာဝပြည့်တဲ့ဘယ်ကြီးလို့ကိုယ်ကတဏှာနဲ့သိလာတော့ဒုက္ခကံကံတို့တူဒုက္ခဒီသိတဲ့ပုဂ္ဂိုလ်ဒီဒုက္ခဖြစ်တဲ့ဒုက္ခဘုရားမကြအဖုံးကြဉာဏ်ပဲဒုက္ခသူကြီးနဲ့ပုဂ္ဂိုလ်မဟုတ်ဒုက္ခဖုံးကြဉာဏ်လည်းမယ်ဆိုတာသင်္ခါရတ္တရာပဲသဘောကဒါကဒုက္ခအကျိုးတဲ့ပုဂ္ဂိုလ်ကဒုက္ခအဆင်းနဲ့ရှာမလို့ဘူးပေါ့ဗျာဒုက္ခအကျိုးတဲ့ပုဂ္ဂိုလ်ကဒုက္ခကိုကျိုးမယ်ဆိုတာကသင်္ခါရတ္တရာပေါ့ဒါကမှမာဆိုတာကသင်္ခါရတ္တရာသဘောကသင်္ခါရတ္တရာလည်းဒါကဘာလို့ဆိုရင်လာဥစ္စာဝတ္တနာမှာပဲဥပဒနာဝဲဥပ္ပုဖြစ်ပြီးဒါမဲ့ပုဂ္ဂိုလ်ဖြစ်ခြင်းနဲ့သင်္ခါရတ္တရာဘောဓမာရေလာရင်လို့ငါ့ကိုမလက်သားပန်းပေးမလို့ရှိရင်ဒုက္ခဆုံးသွားလို့လာရင်မလက်သားပန်းဒုက္ခဆုံးသွားရင်ဆိုတဲ့ကြတာစင်္ကြရုပ်တွေကအခုညီတို့ရတယ်ဓမ္မလုံသားကြီးလည်းထားရမှာဘောဓမာရေဘယ်မှာကြာမလို့ကကျောင်းကလာတာကြီးတယ်လို့ဘောဓမာရေဘယ်လိုဆက်ကြမှာပါဘောဓမာရေဒါကြောင့်ဘုရားဘောဓမာရေတရဇာလို့ကတရဇာလို့ကလာတာကတော့ဟောင်းလုံးနဲ့အစ်စ်ဘုရားကပါဘုရားလို့ကခွာခြင်းနဲ့ခါကြလို့ပြင်းပြန်ဘာရမဒုက္ခပိုင်းပိုင်းနေနေလို့ဘုရားလို့ကခွာလာပါတရဇာလို့ကခွာခြင်းတော့ဘုရားကလာဖမ်းတယ်တရဇာလို့ကခွာဘုရားလို့ကကြတာကတော့ဒါနဲ့ဒုက္ခပိုင်းပိုင်းနေနေပြီးမှခွာပါပါရဟန္တာရုပ်ဘဝကြတာကျင်းတော့မှန်နေပါသေးတယ်။ဒါကမှန်နေတဲ့ဒီကံကခန္ဓာကြီးကိုတောင်းအောင်ဒီကံကမှန်နေလို့ကျင်းတယ်။သရုပ်ဘဝကသွားပါဘူး။တောင်းမှန်ဆိုတဲ့ကိစ္စမဟုတ်ဘူးလား။မြင့်နေတဲ့ကောဒါကရဟန္တာသူကျဲအဲသတ္တဝိညာဉ်ဆိုတဲ့မေမေရဲ့ကောအဝိဇ္ဇာသူကမမိလိုက်ကြလည်းမရှိတော့မမိလိုက်ကြရှိရင်ဝိဇ္ဇာမသွားဘူးမိလိုက်လို့ရှိရင်ဒါကဓမ္မဝိဇ္ဇာပါပဲသရုပ်ဝိဇ္ဇာသွားပါတော့ဒိဋ္ဌိဝိဇ္ဇာသွားတော့လည်းသင်္ခါရတ္တတွေကညာညာကိုစောင့်ဟန်ကြအပ္ပံတရေဖမ်းလို့မဆိုဘူးလေဟုတ်ပါဘူးအပ္ပံတရေဒီသုဘတွေကိုဖမ်းလို့ပါဆိုတော့အပ္ပံတရေဖမ်းလို့ရတော့ကိုယ်ဒုက္ခကိုသိသွားတယ်ဒုက္ခပိုင်းနေနေလိမ့်ရတယ်ဘုရားကြည်တိဒီမှာရင်ရဲ့ဘုရားမေဘု
ုဒ္ဓဘုရားကိုကြည့်တယ်။ငံလာလာပါရဲ့တဲ့။ဒုက္ခဖြစ်ပြနေတာကဒုက္ခမရှိတဲ့နေရာပေါ်။မှန်ပါဘူး။ဒါလည်းဟုတ်ပါဘူး။အဲဒုက္ခမရှိတဲ့နေရာလည်းပေါ်လာတဲ့ဒဂရမကိုဒုက္ခပြီးတဲ့ဉာဏ်ပေါ်အုပ်နေတဲ့ပြစ္ဆနာဝိစ္စကွာတော့။မကွာလို့ရပါဘူး။ကွာတော့ပါ။ဒီအခုပြစ္ဆနာမရောက်။ငါဟာဒီနေ့ကပြောခဲ့တဲ့တိုင်းတဲ့ဝိညာဉ်လုံးနဲ့မျိုးလို့ဆိုမျက်ဉာဏ်လို့ဆိုတာသဘောကျရဲ့ဝိညာဉ်ပါလေမျက်ဉာဏ်လဲဆိုတာသင်္ခါမသဘောကိုမှတ်ဒီမျက်ဉာဏ်ပေါ်လာပြီတော့ဘယ်လိုတူရလဲမျက်ဉာဏ်ပေါ်တဲ့ဆိုတာခန္ဓာရဲ့မှာဘယ်လိုမျိုးဖြစ်တတ်ကြလဲဆိုတဲ့ဆိုတာဘာနာလာလာတယ်မျက်ဉာဏ်ပေါ်တဲ့ဆိုကြတယ်ဘာရမလို့တဲ့ဆိုတာနော်နာမည်ရတဲ့ခါကျတော့ဆိုတော့ဘာလို့တော့လဲသူတို့ဆိုတာကအမမေးကြတယ်လို့ဘာလို့ဖြစ်တယ်။တပည့်ကအာနာမည်ရတဲ့ခါကျတော့ဘာလို့တော့တန်းတာလို့ဖြစ်တာ။ဘယ်လဲဘယ်မှာယနေ့ဖြစ်ကြငါလားယနေ့ဖြစ်ကြငါလားဆိုတာလဲ။ဘယ်လိုဖြစ်တယ်။ဘာလို့ဒီလိုလဲဟာဒီလိုဖြစ်လို့လဲဆိုတာကသိအောင်လား။မှန်ပါတယ်ဘုရား။အဲ့ဒီမှာတပ္ပတ်ကိုဉာဏ်မှတ်ရမယ်။တပ္ပတ်ကိုကရောရောမှတ်ပါပါနော်မှန်ပါတောက်တာလည်းပဲရေရတဲ့ဥဒိယဉ်လည်းရတယ်ဘုံနဲ့သူတို့ကလည်းလောင်းကဆန်းကသိရတာကကြားလို့ရှင်းတယ်တခါတော့ဘုံကြွားလို့ပဲဆိုတာမဆိုးလို့ဆိုးတယ်ဘဝကြောက်ဘဝကြောက်ဘုရားလေးလာမှရှိနေတဲ့ကဘဝကတော့ဉာဏ်နဲ့မှပဲဒီလိုကြောက်နေတဲ့ပြပါမလို့ဒီလူပဲကဒီမှမလို့ဒီသိစံကနီးနေတယ်နီးပါပါဒါဒိဋ္ဌာမတ်ပါဒီဘုရားကဘူးကလည်းနင်းပါပါဘာကြောင့်ဒီဘုရားလည်းလည်းဖြစ်ပါလို့လာလိုက်တဲ့ဆိုရင်သူ့ရဲ့ကမကုန်နိုင်တော့မလာဘူးသာဘုရားကလည်းလေသူ့လူကမကုန်နိုင်တော့မလာတော့ဘုရားကလည်းမလာဘူးလားအဲ့ဒီစဉ်းစားလိုက်ဆိုကြတော့ဒီသက်တာများလည်းကိုယ်ကမမကြည့်ဘူးလားဘုရားဘုရားအိသံမြေပါဘုရားဘုရားအိသံမြေပါဒါကြရမလားငါကလည်းမဟုတ်ဘူးတော့ကြရမလို့ပေါ်ပြန်ဖားရံပေါ်ပြန်ဖားရံဒီဆိုတော့နည်းနည်းအဲဒီလိုပါလို့ပြောတတ်ပါမလို့ဒီလိုပဲတော့သိမှမလို့မလာဘူးလားအဲ့ဒီလိုနဲ့ဒီလိုပဲတော့သိမှမလို့ဆိုတာကဒီကရမလို့ဒါဉာဏ်ဆုံးဝင်လာတာပတ်ပြီးဒုက္ခပြီးတော့ဉာဏ်ဝင်လာ ਈ ပြန်လာအဲ့ဒီဆိုမှဘယ်တော့သိမှမလို့ဆိုတဲ့ကွာဉာဏ်မှခဏမမှုတော့ဒီဘက်ပေါ်ပါလေ။တဏှာနဲ့မွေးရ။ဉာဏ်လာတာကဥစ္စာပါ။လက်ကိစ္စ။တဏှာရောက်ပြီဆိုရင်တာဘုရားရဲ့စိတ်ပါမလို့။ကြာပြီတဲ့စိတ်ပါမလို့ဆိုတော့အခုညာပြစ်ကြရမယ်ဆိုသူသူစနေစိတ်ကမလာဘူး။အဲ့ဒါလေ။တဏှာငြိမ့်တဲ့အချိန်မှာဆက်နေစိတ်ပါ။ဘောကြ။တဏှာငြိမ့်တဲ့အချိန်မှာဆက်နေစိတ်ပါ။ဆက်နေစိတ်သွားတော့ပြေခဲဦးဟိ။လာရတာရိုးတာစိတ်မလို့ခံရဘူးဘယ်မှာခန္ဓာလောင်းရတယ်နင်းကျန်သွားတယ်ဘာကြအဲ့ဒီနင်းကျန်တဲ့ဒီရဘုရားကရမတ်အတ္တဝါလို့ခေါ်တာသူပြောတာပါပါပါကြွရံပြီလို့ပူဇာနဲ့အေးတာကြရတာအဲ့ဒါရှင်ရုပ်ခန္ဓာရဲ့ခန္ဓာဆိုတဲ့မှာကြွရတာကတော့ဘုရားရှင်မြန်တယ်ကောဝိသုခံတဲ့သဘောကလားကျွန်တော်ဝေလာရတယ်ဥပ္ပါဒါလည်းသူပြည့်စုံတဲ့ဘောဘောကိုပြောတာပါ။သူကဥပ္ပါဒါကဥပ္ပါဒါလည်းသူပြည့်စုံတဲ့ဘောတွေခန္ဓာထဲမှာပြင်းနည်းနည်းမှသူနဲ့ပြောင်းလို့တဲ့ဘောရှိသေးတယ်။ဆရာအကျဉ်းတော်ကမှာအကျဉ်းတော်ကမှာငရောကတောင်းပြီးတဲ့မှာတောင်းပြီးတဲ့အတွက်ကျွန်တော်ကကျွန်တော်ကပြန်ပြတယ်လို့ဆိုတော့မှတ်ပြီးတော့ဝိညာဉ်ဟာလေဒီဆောင်းရမဲ့တော့ဒီဖြစ်တယ်နော်ဆိုတဲ့စကားမလားဘူး။ဒီမှာကဘရမဖြစ်ဖြစ်ရှိကြတာလားဆိုရင်ဆောင်းကြိုကြဲမှာနေရတယ်။မဖြစ်ဖြစ်ကိုဖြစ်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 လာတဲ့ခါကျတော့အကျဉ်းလာမဲ့မှာမှတာအပြည့်ပြည့်လို့အလုံးစုံပြန်ကြရတယ်ကျန်။သဘောကျ။အဲ့လိုလေဖြစ်ဆုံးကသူကြပြီးကြတာတော့သူ့ဖြစ်ပြန်မှာပြောဆိုတဲ့ဒီနေရာလေးမှာဆောင်းမဲ့ကဆောင်းသူစားကပြုဆောင်ကြရပြန်တော့ဒီကနေ့ပြောဆိုတာဘာသာဖြစ်ကြပါဘယ်ဆိုတော့ကျွန်တော်ပြောတာကဘာလဲ။ဘယ်လိုလဲ။ဘယ်ဆိုတာဒီရလဲ။ကျွန်တော်ပြောတာသူတို့ရဲ့။အဲ့ဒီကျွန်တော်လည်းဖြစ်တယ်အပေါ်ဆုံး။ဒါကြောင့်ဘာသာကလည်းကျွန်တော်ပြောတယ်။ဒီလိုကလည်းသူ
ชื่อมาแล้วสักทำมาแล้วสักไม่งานก็เบื่อแล้วยังไงไม่งานเบื่อแล้วก็ยังที่ยังชื่อมาชื่อเลยสักวันนี้มาชื่อนี่เดียวทำอะไรอยู่ยังไงเป็นชื่อนักโอ้ยยังไงเป็นชื่อนักเรื่องนี้เสร็จแล้วเอ๊ะทำอะไรดีมาเรื่องนี้มาดูว่าว่าเรื่องอะไรนี่น่าบ้าเลยทำอะไรอยู่นี่น่ามาดูว่าตกหัวยาจะว่าอะไรกันนะแต่ที่มาชี้จริงข้างนี้เลยมามาแต่ว่าเนี่ยน่าบ้าเลยน่าบ้าเลยก็เกิดอะไรมาเลยแล้วที่อะไรกันเนี่ยนี่เรื่องอะไรกันที่มาเจอเรื่องอะไรมาพูดอะไรกันเนาะที่มีเรื่องอะไรกันที่มีเรื่องอะไรที่มีเจ้าเนาะที่มาเออที่มาที่เรื่องข้างนี้ตรงนั้นเลยก็หมอจะเจ็บกันละนะครับแล้วถ้าว่ามันไม่เจ็บจะดีเลยที่เรียนที่การอะไรนี่นะจะไม่พูดนี่อะไรก็จะเจ็บกันมาแล้วเจ็บเออแต่เราคุยกันดีไม่รู้เรื่องอะไรมาแล้วนี่นะเราไม่รู้เรื่องเลยคุยกันมาคุยกันมาถึงมาแล้วไม่เนี่ยคนยังไงกันเสียกันเออไม่เจ็บอะไรกันจะหนอกยาหรืออะไรพวกนี้ตั้งแต่เราจะรู้ตัวมาไม่รู้แต่ว่าที่แต่ว่าที่เรียนว่าเรื่องของยาที่อ่ำเราไม่ได้เลยมาดูดูมาดูดูโอ้ดูดูเป็นจังหวะอะไรสักวันที่จังหวะนี้เล็กจังหวะอะไรมาดูว่าเราทำอะไรยังไม่ได้ไม่ใช่หรอใช่ไหมล่ะตอนนี้เราเรียนมาเลยเราจะทำมาจริงจริงไหมมาเจอแล้วแต่เราที่จริงนั่นเราไม่ใช่เป็นงานเป็นงานหรอเป็นงานมาทำเลยวะใช่ไหมเป็นงานที่เราเรียนกันอันนี้มีอะไรสักวันเราจะทำมาไม่รู้ဘာသာရေးဘာသာပြန်ဆံပါဟုတ်ကဲ့အဲ့ဒီဘာသာပြန်ဆံလို့ရှင်ဒုက္ခသုံးနေဘာသာပြန်ဆံတကယ်လို့လည်းကျေစွမကောင်းဘူးကျေနာရင်းနဲ့ကျေနာစားရတာပေါ့ဒီကတိနဲ့ဆံလို့ရှင်ညကျေနာရင်းကပဓာနာထားတယ်ဟုတ်ကဲ့ဘာလို့ကြက်တာဒုက္ခလဲဘာတတ်တာဒုက္ခလဲပဓာနာထားတယ်တပည့်ကဘာတတ်တာဒုက္ခဆိုတာနာနာပွားပြီးကွာเออเออเออบาเจ้าเหรอสมมุติว่าเจอเรื่องน่ะทุกข์ทุกข์เลยแหละทุกข์ทุกข์นี่มันกว่างั้นน่ะกว่าทุกข์ทุกข์นี่มาเออฉันได้รู้อย่างนี้จ้ะครับรู้อย่างนี้ครับเนี่ยนิพพานเนี่ยคือระบบตัวเองเนี่ยเนี่ยหอบป่ะเออมันก็ได้อยู่นิพพานเนี่ยคือการธรรมะรู้ทีเนี่ยนิพพานคือที่ระดับละเนี่ยที่อ่ะคือครับมามาเออแต่ฉันน่ะตามเรื่องที่รู้เรื่องเออถ้าไม่ว่าไม่ชื่อเองเนี่ยเออร้องน่ะเลยอ่ะจริงๆเพิ่นก็ว่าธรรมะนี่ดีเด้เออคิดไปแล้วกว่ามันรู้สึกเนี่ยเออแล้วก็อีกอย่างก็เลยเนี่ยตะกันเนี่ยลงอ่ะอเปรยก็คือว่าอีกอย่างมาแล้วเออเสร็จมายุบไปแล้วก็ครับนั่นแหละจริงๆเกิดมีเสียธรรมะก็ธรรมะอยู่เนาะอ๋อทราบแล้วก็มาအဲ့ဒါနဲ့ကြောင်းလာတယ်ကျတော့လားကြာတာမဟုတ်ပါဘူးမဟုတ်ပါဘူးလေကွမကြည့်ရတော့ကွတော့ရဲရပါလေဒါမှလည်းကျစားရတော့ကွနည်းနည်းကြောင်းသူကလည်းကျောက်တော့နေလည်းနေရတာပဲတောင်းနေလို့ရတယ်ဘာလို့ခိုက်ကြက်ကလေးနဲ့နေရတာလဲသူကလည်းနေရတယ်လို့ကြည့်ရတာအဲမင်းကြည့်ကြရတာလဲစမ်းတယ်တန်ပြန်ပြီးကြာအဲ့ဒါဒီလိုမျိုးတော့ဆိုပြီးကြတာဘုရားဆိုကြတာတန်မြာကြီးကဘုရားကြီးတော်ဘာတော့ဆက်တယ်ဒီလိုဘယ်မှာကြောက်ရမလဲဘူးအင်းငါကဒီလာကလည်းအင်းတော်သူ့ဟာဒီမဟုတ်ဘူးလည်းလုံးသွားဒီစမ်းမဟုတ်ဘူးမလည်းငါကမဟုတ်ဘူးလည်းလုံးသွားပြီဆိုတော့အပေါ်ကြောက်ရတဲ့ဘုရားတွေကလည်းဝန်းထဲမှာဘုရားကမကြည့်တာတက်ကဆုတ်သွားတာကအင်းဒီဒီကလေးလေးလေးသာတော့ရှိသေးတယ်ဘုရားရဲ့ဆရာရှင်နဲ့တရားမြားရင်ကြက်ခဲ့ရတယ်ဘယ်တော့မှအိမ်ကြီးရနေခဲ့ရတဲ့ခါလုံးမရှိဘူး။မဟုတ်ပါဘူး။ဘုရားကြောက်ပါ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 ကောင်းတယ်ပြန်ပါအဲ့တော့ဘုရားသံဃာဗာရမကိုကြားပြီးတော့ဆက်လက်ပြောသံဃာဟိဗာရမကိုသိတဲ့တော့ဘုရားကမင်းမင်းကဘုရားဘုရားလည်းပြင်မဝိဇ္ဇာကြွားလာပါဘုရားဝိဇ္ဇာကြွား
เออไอ้เวลาดีๆจะเป็นไปได้ยังไงเนี่ยเวลาดีๆจะเป็นไปได้ยังไงเวลาดีๆจะเป็นไปได้มั้ยเนี่ยมันยังอยู่ขึ้นมาได้อ่ะกูเจอได้เลยสักทีเนี่ยสักทียาเออไม่ว่าเลยซึ่งนะเออไอ้ล่ะโอ้ยมาเนี่ยล่ะดูๆเลยเนี่ยนะดูๆได้มั้ยดูได้ล่ะမောတာလို့ဆိုပြီးကြတာသူကအမြဲတမ်းပြောကြတယ်ဘုရားနဲ့မောင်းနေတာလို့သင်ပြရလို့တော့စိုက်ကြရတယ်ဆိုပြီးမိဋ္ဌိကတာသရိတ်တာကြားပြတော့တာသင်္ခါရလေမိဋ္ဌိကတာသရိတ်တာအာဟုကတာသရိတ်တာနတ်ပြီသရိတ်ရဲ့အာဟုဘာတွေဟောဒီဘာတွေရဲ့အာဟုနတ်ပြီနာဟောဒီနတ်ပြီအာဟုအာဝရိကိဇာဟောဒီအာဝရိကိရနာဟုသရိတ်တာနာဟုကနာဟုကံတွေနဲ့အိုးရောတဲ့ဒုက္ခတာနိဗ္ဗာန်ကြောင့်အဆုံးဟောတာအလေးရတဲ့ဒါရကဒါရမနိဗ္ဗာန်ရတယ်ပြောတာဒီခန္ဓာ၅ပါးဒီခန္ဓာ၅ပါးဖြစ်ဖြစ်ဘာလို့ခန္ဓာ၅ပါးဖြစ်ဖြစ်ဘယ်လိုလဲဒီမြေလိုလဲဒီပါလိုလဲဆိုတာကအမှန်ပါပဲဒါကအနိစ္စနာမှာရှိတယ်ဒိဋ္ဌိကအဲမှာတည်းအဲမှာသားလို့ဘယ်လိုဆက်နေတယ်လို့ဒါပါကြာဒုတိယကောင်ကဇံကျိုးလို့ဒုတိယကဒီမှာမိရတဲ့ကောင်ကိုယ်ထဲမှာရှိတဲ့ဒုတိယကဒီကြောက်တော့ဆက်နေတဲ့ခါကြည့်ပြီးဒီကဒီသားကနေတော့ဒီလိုမျိုးကနေတော့ဒီမျိုးကလက်ဆက်တယ်လို့ကြားလာနေကြတယ်လို့ဆက်တယ်လို့ဟောတာကဘယ်လိုလဲဆိုတော့ဒီကဆက်တာကိုဒီမှာတော့မကိုဆက်တယ်လို့ဒီကောင်ကဟောတာဟောဒီကိုမြင်နေတာဒီကလည်းဝင်ကြည့်ကြရဘုရားကြာဒီဘာတိကံကအမေရိကကတာကိုရှိခံတဲ့ပုဂ္ဂိုလ်ခန္ဓာပဲကကိုအားလုံးလုပ်ထားတဲ့ခန္ဓာအဲဒီခါဘလောက်ဝင်နေတာလဲဘုရားကြာဘလောက်ဝင်လို့ဝင်နေတော့မြတ်စွာဘုရားကပြင်းနေတဲ့ပုဂ္ဂိုလ်ကသတိကြံလှုပ်ပြီးတယ်ဒီကလှုပ်လို့ပြန်ဒီကလှုပ်လို့မလှုပ်ဘူးအဲဒါကလည်းခန္ဓာကလည်းဒီမြတ်ခန္ဓာကဘုရားကြာတော့ဘုရားကြီးကသက်ကလေးကသက်ဆုံးမှာဟိုတိုက်နေတယ်သက်ကလေးကသက်တင်လာတဲ့ဇနီးကလည်းတိုက်လိုက်တဲ့အခါကျတော့ရှင်ရှင်အဲဒီအပြစ်ခေါ်ပေါ်လာတယ်သက်ဆုံးမှာဘုရားငါကတော့သင်ဆိုတာကလည်းလာတယ်သင်ကလေးကဘာလို့လဲသက်ဆုံးတိုက်တယ်ဘုရားသင်ကလေးကလည်းတိုက်တယ်ဝါဒီဝါဒီမလာဘူးလားဘာဖြစ်လဲဆက်ပါလို့မင်းလည်းကဘာလဲဆက်တယ်နေလို့ဆိုတော့ဘုရားတိုက်ကျင်ကဟိုနားမှာနေတယ်ဒီကသက်သေမအတက်ဆိုင်တယ်သက်သေမကဘာကြည့်ဒီလိုလေးပါလို့ဆိုတော့ဟောတယ်မလုပ်ဘူးလားဘာဖြစ်လဲလောက်တာငါကတော့မင်းတို့ကမမြင်လို့အူကြီးပဲလို့ပြောနေတယ်ဘာလဲငါကပြောရတယ်ဟောလိုက်တယ်လို့ပြောတယ်ဒီကပြရတယ်ငါဟောလိုက်တယ်နော်။ဒါကြောင့်ဘယ်တော့မှငါရောပြောနေလားအင်းနေရလား။ဒါကြောင့်မိစ္ဆုကတ္တသရိတ်တာမိစ္ဆုကတ္တသက်ကလေးပေါ်၌ဘနာနဲ့မင်းဒိဋ္ဌိနဲ့အင်းနေတာပုဂ္ဂိုလ်သရိတ်တာသက်သက်ကလေးနဲ့နဲ့လို့ဆိုတယ်။သက်ကတူနေနေနဲ့ပြောလို့ဆိုရင်ဒီကစိတ်ကလည်းတူနေနေနဲ့ပြော။သက်ကမောင်းနေတဲ့ဒီကပြောလို့ဘာဖြစ်လို့လဲ။သက်ကအင်းနေလို့မင်းကလည်းနာမ်ကုန်းလို့ပြောရတယ်ကွာဘုရားတမန်ကြီးကသက်သက်ကတည်းကဟာလာပါဘာလို့လဲငါတို့ကရှင်ဒီကိုကြီးလားဝိညာဉ်ကဟာလို့ပြောတယ်ဝိညာဉ်ကဘုရားကဒုက္ခမှာကြာလာတော့နောက်အဲနာမ်ကုန်းကရှင်ကဟိုမလာလို့ဗမာရင်းကြီးပြောတယ်နာမ်ကုန်းကရှင်ကဘာမှမပါဘူးကုန်းကြီးတဲ့နေရဘုရားကဘုရားကဘုရားကဒီနေ့မလာဘူးလားဘယ်နဲ့ဘယ်သွားဘူးဘယ်တော့သွားဘယ်တော့ကြောက်နေလဲဘုရားကံကရုပ်နေတာဘာလဲဘာလဲဒါကြောင့်ဒါကျင်နေရဟောကျင်ရဟုဝေဒနာမခံစားကြဘူးကျင်သေးနေရမ်းတာငါဘုံဆိုင်တရိတ်ရေမနေတော့ဘယ်လဲဘယ်လဲဦးမယ်လို့ပုံနာတော့လေဟုတ်တယ်ဘုရားအင်းသူကလည်းလုပ်တယ်တရားဟောတာဝိညာဉ်ကဥက္ကမာကိုမဂ္ဂနာမှာကြွရတယ်ဆိုတော့ဒုတိယအင်းလို့ဆိုတော့ဒီကပြည့်စုံတယ်ဆိုတော့ပြုံးလုံးလာတာပါပါရှင်းမလားဒုတိယကသရိတ်တံဆိုတာပြောတာအာဟုဇ္ဇကသရိတ်တံနဲ့ဒီဆိုတော့ဒီကံဟေ
ခင်ဗျားမျိုးရတယ်ဒီလိုကတရားမှမရှိဘူးအဲဒီကောင်ကလည်းဒီကောင်ကလည်းလိုက်ပြောတယ်ဒီမှာပြေးကြရေရကလည်းအကြရဆက်လာပြီးလူ့ကိုမကြည့်ဘူးလို့အကဟားကလည်းသိမှမဟုတ်ဘူးသိသေးတာကိုယ်ကလည်းသိရတယ်အကမရှိဘူးလိုက်သေးတယ်ငါကဘူးနေတယ်ဘူးနေတာလည်းအဲ့ဒါဘူးနေတာပဲဆိုတော့ကျတော့ကျွန်တော်ကဟုတ်တယ်ပုံပေါ်ကြတော့အခုဒီကလည်းမဆောက်အောင်တောင်းတဲ့အောင်ဆောက်အောင်ဘာလို့ဟုတ်ဒီဘယ်နဲ့ကြောက်နေကြတော့အဲကျွန်တော်ပြောတာတော့ပုံပေါ်ကြတော့ဘာလို့ဆိုတော့လုံးလုံးကမလာဘူးလားအဲဘာမှမပြောနိုင်တဲ့ပုံပေါ်ကြတော့မဟုတ်ပါဘူးဒီလိုပြောကြတာကျန်သွားတော့ဝိညာဉ်ရောကံကောင်းရာဟုတော့ဗျာနဲ့လည်းဘုရားကြီးပြောတော့မှာဆိုရလက်တဲ့ကံလားမဟုတ်တဲ့ကံဒါနဲ့ဒီဒုက္ခကြီးကိုသိတာကဘုရားမဖြစ်ဘူးဘယ်တော့မှဖြစ်ကြလားဘယ်တော့မှမဖြစ်ကြတဲ့ဆုံးစားအမှုကြီးကတော့ဆုံးစားနေတယ်မမင်းမဟုတ်ဘူးတော့ဘုရားလိုက်တယ်ကွာတဘောကြတော့ဘောကြတော့မှာပဠိတူအတ္တပဠိတူအတ္တဝိညာဉ်ကိုဆိုလို့ရှိရင်ပတ္တိဟောဒီဒီကနာဒိဋ္ဌိကခန္ဓာပေါ်မှာမူလို့ဆိုလို့ဆိုတာဒါခန္ဓာမျိုးခန္ဓာမျိုးနဲ့ခန္ဓာမျိုးမူလို့ဆိုလို့ကိုယ်လည်းမင်းကသက်တော့ဒီလိုလားမင်းတို့မျိုးကသဘောကျတယ်ဒါနဲ့ဒုက္ခဆုံးတဲ့မြင်တဲ့အချိန်မှာခင်ဗျားတို့ကိုယ်ငြိမ်းစိတ်ငြိမ်းဒီလိုသာမြင်ဆုံးကြဒါဒုက္ခဟုတ်လားဒုက္ခဆုံးတဲ့အချိန်မှာနော်ကိုယ်ကိုယ်ကလည်းတကယ်လည်းဒီကံငမျိုးတွေကလည်းတူးပြီးတကယ်လည်းငရဲကလည်းသူ့စိတ်နဲ့သူ့မှန်မှန်ကြီးပြောတာအခုဒီရပါဘူးလားဆိုတော့ဒီလိုကအဲဒါဘုရားဒုက္ခနဲ့ငါတို့ကမျိုးမျိုးရမယ်လို့တကယ်ဆရာဆရာဒုက္ခကဒါတည်းဒီကံတည်းကဒီကံတည်းဆိုတော့မျိုးမျိုးရမယ်တော့ဒီကံဟောဒါကြောင့်ငရဲကလည်းဒုက္ခစိတ်ကံဒီလိုမျိုးရမှာကိုယ်လည်းမင်းကဒီလိုပါအဲ့ဒါငုံငုံလို့ပြောရပါလို့မရဘူးကွာတပည့်ကဘယ်နည်းနဲ့ဒါကြီးကိုလေ့ကျင့်ကြကြအောင်ဒုက္ခခံခြင်းငုံငုံကိုငါ့ကိုငုံငုံငုံလို့ဖတ်တာလို့ဩနိဗ္ဗာန်ဆရာကြီးမဖြစ်တဲ့တရားလားဆိုတော့အဘိဓုက္ခအာဇာတံအဘိဓုံအတ္တံတံလို့ဒီလိုပါလို့ရောဒီကမ္မကကနိဗ္ဗာန်ရှိတကွာဘာမှမရှိကြတာမဟုတ်ပါဘူးဆိုအဘိဓုက္ခအာဇာတံအဘိဓုံအတ္တံအတ္တံတံဒီလိုရှိပါတယ်လို့သင်ချင်ရှိပါတယ်နိဗ္ဗာန်ဆိုတာဘာမှမရှိဘူးလို့ဒီလိုမျိုးလိုက်ပါမယ်လို့ဒီကမ္မကရောဒီပါဟုတ်တယ်လို့မှတ်ပါတယ်ဥပ္ပါဒေကြီးပါတယ်မျိုးလို့ရလာပါတယ်ဥပ္ပါဒေကလည်းဆိုလို့ရှိရင်မေတ္တာတရားဓမ္မလူတိုင်းကြံ့မှာတော့မရှိဘူးပေါ့နော်လူတိုင်းကြံ့မှာတော့မရှိဘူးဒါကြောင့်မင်းကငါကလေးတော့မှာမေတ္တာလူတိုင်းကြံ့တော့ဥပ္ပါဒေလားလို့ဥပ္ပါဒေမင်းကမျိုးတဲ့အခါကြတော့ဒါကလေးကမေတ္တာလူတိုင်းကြံ့တော့မရှိဘူးမေဃာမူရံကြမရှိဘူးလို့မှတ်ထားရမယ်နော်။ဟုတ်ပါဘူး။အဲမူရံကြမရှိလို့ဆိုရင်ဘယ်ဘုဂ္ဂိုလ်ကမရှိရလို့မလဲလို့ဉာဏ်ရောက်ချက်ထားရပြီဆိုတော့အခုမျိုးကိုပြုကံနာပြုအခုမျိုးကိုပြုရတဲ့တရားတော့ပြုကံနာပြုပြုတဲ့ပုဂ္ဂိုလ်ပရိမျိုးကိုပြုကံနာပြုသံဃာအမှုတရားကိုတိုင်းချကြပြုတဲ့ပုဂ္ဂိုလ်ကဘာသာလိုမျိုးသာဘူးဒီအပ်တဲ့တရားကိုကျော်တဲ့ပုဂ္ဂိုလ်ကဘာဝဇာတ်ကမျိုးဘာဝရသည်ဝါမျက်တဲ့ပုဂ္ဂိုလ်ဝါမျက်ရမှလည်းဝါမျက်တဲ့ပုဂ္ဂိုလ်ဒီလိုသာသာဝါရမျိုးသုစုကြောင့်မြတ်မကြီးရမတရားကိုမျက်မှောက်ပြုခြင်းတဲ့ပုဂ္ဂိုလ်ဟာရတယ်ဘာလို့ဇာတ်တရားမျိုးလို့ဆိုရင်ဇာတ်ကလည်းမဟုတ်ဘုရားကြီးရဲ့တရားပြုလို့ရှိရင်ရပါမယ်ဆိုတာမှတ်ရတယ်နော်ဘုရားကြီးရဲ့တရားကိုပြုလို့ရှိရင်ရပါလိမ့်မယ်လို့မှတ်တယ်ဘုရားကြီးရဲ့တရားပြုရင်လည်းနေရမှာပရိနိဗ္ဗာန်ကိုပြုကြမှာဒီမှန်မှန်ဒုက္ခဒုက္ခပြုတဲ့ပုဂ္ဂိုလ်ရပါတယ်ကွာလို့ဇလုံးမှတ်ပါ
ဒုက္ခသစ္စာတန်တန်ကြီးနော်။ရပါဘူး။ရတယ်လို့ဆိုတာဘုန်းကြီးတရားဓမ္မကိုသိဆံမှတ်ပါ။ဒုက္ခသစ္စာတန်တန်ကြီးလို့ရှိတယ်။ရပါဘူး။ရတယ်။ဘာလို့လဲလို့ပြောမှာပါ။ဒီဘက်ကဆိုတရားဓမ္မကိုဒုက္ခကလေးကိုဘာမှမရဘူးကဒုက္ခတက်တက်ခဲလို့ကအာရုံတရားမှာတရားဓမ္မကအမှန်တော့မရှိဘူးဒီကလာဒီကံကတော့ဒုက္ခဆိုတာငြင်းငြင်းမှမပါဘူးအဘိဓမ္မာပုရိသတ္တာတွေဟာဒုက္ခဖြစ်တဲ့ဒုက္ခငြင်းငြင်းမှမပြတ်ပါဘူးလို့သံဃာတို့ရဲ့ပုဂ္ဂိုလ်ဟာဒီကဓမ္မတို့ဒီကံမှမရဘူးဒီဒုက္ခပိုင်ငြင်းငြင်းတို့ရဲ့ပုဂ္ဂိုလ်ဟာမေတ္တာရပါဘူးဟုတ်လားဒုက္ခပိုင်ငြင်းငြင်းတို့ရဲ့ပုဂ္ဂိုလ်ဟာဘာလို့ဒါကစာရေးလို့ရှိတာလဲအလုံးမပြောပြပါမယ်နဲ့အလုံးမပြောပြကဓမ္မကိုကိုယ်မူပြီးကလည်းရှင်းပါတယ်ဒါကဘုန်းကြီးတို့ဓမ္မကိုခန္ဓာဝေဒနာခန္ဓာဆားပါတော့နော်ဝေဒနာခန္ဓာဆိုရင်ငမငါကဝေဒနာကံပါပါလေရုပ်ရပါပါရနာခန္ဓာဖြစ်ပေါ်ဖြစ်သက်မှုခန္ဓာကိုဒီနာနာကဥမ္မာသာဝေဒနာထားလို့တော့မင်းတို့ဒီကောစုရမ်းမထားတာကဝေဒနာခန္ဓာနဲ့ပေါင်းလို့ပေါင်းပါဘူးဒီပရိစ္ဆေမျိုးကဝေဒနာကြီးဆိုတာသနာလာလို့မလားဘူးသနာကြီးဆိုတာဒီကရမကြီးဆိုတာသနာကြီးဆိုတာသာမိလာနဲ့ဇာတိလို့ဆိုတာဇာမနာဆိုတာဒီမှာသွားလိုက်တာတော့အဲ့လိုဒီဟာဒုက္ခကိုပန်းနံမှုမှုတို့ရဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ရတယ်လို့သင်္ခါရဏဟောဘူးကလားဆားတော့ဒီလိုမျိုးခါတာဒုက္ခပန်းနံမှုမှုတို့တော့ခန္ဓာပါဠိကလည်းမျိုးတောင်ပြောတယ်ဒုက္ခပန်းနံမှုမှုတို့ကသမုဒိယသုံးမှာမဂ္ဂဒုက္ခဆိုတာကဘွားမှာမျိုးရတာလည်းမြင်မှာဆိုတော့ဟောသွားလို့မျိုးသုံးတယ်လို့သစ္စာမှာဘာပန်းကလေးငယ်မှပြီးပါရဲ့ဘာမှပန်းမှာမရှိနဲ့ခင်ဗျားတို့ဒီဖြည့်ရမ်းမှပြရတာကဗုဒ္ဓဘာသာကခန္ဓာကိုပြတယ်ဒါဘုရားနာတဲ့ပုဂ္ဂိုလ်ခန္ဓာမှာဒီသုံးခုနေတာဝေဒနာကိစ္စကနာလာတယ်ဘာကြခန္ဓာကိစ္စကနာရံဒီပန်းကံဒီကလည်းမဘောသာပြီးဆိုတာကအနာကဘောလာလို့ဆားပါတော့ဘာမှဝေဒနာပုဂ္ဂိုလ်လာတာကမင်းလို့ဆားကြတယ်ခန္ဓာဒုက္ခပိုင်းနိုင်မှုရဲ့ပုဂ္ဂိုလ်သမှုရာမတော်မှုရဲ့ပုဂ္ဂိုလ်ဟုတ်လားမဂ္ဂဒုက္ခမပွားနိုင်တဲ့ပုဂ္ဂိုလ်ဒီကံနဲ့လားသဘောကျလားဉာဏ်ဒုက္ခနဲ့မှပြည့်မလို့အယုံမပါပါဘူးပါဘူးဒါကြောင့်ဒုက္ခရဏကဒီလိုကြမ်းနေတဲ့ပုဂ္ဂိုလ်ဒါရမောခန္ဓာရဏဒီကံကြမ်းနေတဲ့ပုဂ္ဂိုလ်ငြင်းငြင်းမှမလာမရဘူးလို့မှတ်ပါ။ညံ့လား။ငြင်းငြင်းမှဒီကံကံရဲ့ပုဂ္ဂိုလ်ကမညံ့မရနိုင်ဘူး။ဘာကြောင့်လဲဆိုတော့ဓမ္မဉာဏ်ကြောင့်ဓမ္မဉာဏ်မှသာဓမ္မပုဒ်ကသာလို့ဘာလို့ပါလို့ဆိုတာဟောနေတာ။ဘာမှဥပ္ပါဒဏ်ကတော့ငါ့ကြောင့်သဘောကျ။ဒါကဒါမှကြောင့်မယုံမှားမလို့ဒီကဒုက္ခခန္ဓာသာဆိုတာလာမှာ။မလာဘူးလား။ဟုတ်လို့ဒါကငါတို့ကမရဘူးဆိုတော့လူတိုင်းမရဘူးဆိုတာလဲဒီပါဠိတွေကသိလို့ရတယ်။ဘယ်နာဘုရားကနာဘုရားတို့ကဒီကနာရဲ့ရံပန်းဓမ္မဝရမရမကြဝရမကိုဆက်သွားတဲ့ပုဂ္ဂိုလ်များဘယ်တော့မှမရဘူးမှာ။မှန်ပါဘူး။မှန်ပါဘူး။ဘာလို့လဲ။ဒီကနာဟောဆုံးလာကြပါလို့။ဒါလို့ကဘာသာမျိုးကိုဒီကနေ့အချမ်းလို့ကောင်းဆောလို့ကောင်းတာဒုက္ခလုံးမှာမဟုတ်ဘူးဘယ်ရောငါနဲ့မသားနာတာဒုက္ခတွေပေါ်တယ်ဝေဒနာတွေဆိုတာစိတ်ကြုတ်တယ်ဆိုတော့ကမှန်မှန်ဘူးလားအင်းဝိဇ္ဇာပင်ကြုတ်မပြတ်သွားကြင်တာလို့ဆိုတော့ဥပါဒ်မှန်ပါတယ်မပြတ်သွားကြင်လို့ဆိုရင်ကိုယ်ကသာသာအလုပ်ကိုတော့မျိုးပြန်ပြီးအထောက်အမှာပဲဆိုတော့မျိုးပြန်လိုက်လို့ဆိုပြီးတော့ကာယကံဒီကံပြတ်တယ်မှန်ပါဘူးဒီလိုပဲအဲ့ကံရောက်သွားတယ်မဟုတ်ဘူးမျိုးကြတယ်ဒီဘက်ကအနာဂတ်ဘဝဆိုဇာတိကရာမာနမလာကံတော့ဆိုလို့အော်ဒါကမဟုတ်ဘူးမရတဲ့ပုဂ္ဂိုလ်မရတဲ့ပုဂ္ဂိုလ်ခန္ဓာရှိရှင်ဒါဘက်က